ဒီဥစဉ်နဲ့အတူကျွမ်းမှာတော့အဲဆရာတော်ဥပညာဘော်ဒီဖြစ်ပါတယ်။သူကနေပြီးအားလုံးရှင်းပြပါလိမ့်မယ်။ဥစဉ်တင်းမြန်မာတနိုင်ငံလုံးသူပြောင်းလာတော့ဥစဉ်ကလည်းမအားတဲ့ကြားတဲ့သူကအခုညတောင်းပါတယ်။အဲဥစဉ်ကနေတော့လိုက်ဖြစ်ပါတယ်။အဲအချိန်နေတော့အားလုံးဥစဉ်သုံးသပ်ပါအောင်မယ်။ဆိုတော့ဥပညာဘော်ဒီဘလို့ထွက်လာတယ်ဆိုတော့အားလုံးဓမ္မမိတ်ဆွေတို့ဥစဉ်ကတပိုင်းစီတပိုင်းစီတင်းပြပေါ့ပါမယ်။တနိုင်ငံလုံးမှာရှိတဲ့မြန်မာနိုင်ငံသားတွေအနေနဲ့အဲဒီလိုပဲအဲနှစ်နိုင်ငံကြားမှာဘင်္ဂလားဒေ့ရှ်နဲ့မြန်မာနိုင်ငံကြားမှာညီညာရေးတွေရှိနေသလိုနှစ်နိုင်ငံကြားမှာဘာသာတွေအများကြီးရှိကြတယ်ဆိုတာသိစေချင်ပါတယ်ဒါကြောင့်ဥစဉ်တင်ပြပြီးတာပါအရှင်းပြောပြပါရအောင်ဟုတ်ပါပြီဥစဉ်မင်္ဂလာနဲ့ပြောအင်းပြောပြအောင်ရှင်းကြိုက်လို့ပြောရမင်္ဂလာပါနှုတ်ဆက်ပြီးပြောအကျမင်္ဂလာပါအဲဟုတ်ပြီဥစဉ်တို့ပါတဲ့ဆင်းရှုဖို့ရှောက်ကလအင်းပြောပြအကုန်လုံးနဲ့ရှင်းလို့လည်းပြောနှစ်နိုင်ငံလုံးမှာရှိတဲ့ဘယ်မိုက်ရှင်းပြီးမိုက်ရှင်းလို့လား